ဒီမှာဖယ်ရိုဗစ်ဖယ်ရိုဗစ်ဟာတန်တက်ဖောလစ်အက်ဆစ်နဲ့ဗီတာမင်ဘီ12တို့အချို့ကျစွာပေါင်းစပ်ပါဝင်ပြီးဘလူးတကူသက်ဆောင်သွားနိုင်ပါတယ်။သူရနေ့ကျင့်အတွက်ချီရောက်ဆုံးတန်တက်အားဖြင့်ဖယ်ရိုဗစ်မက်ဂါဝီကဲဘဝအစရင်ဦးလန်းကျောင်းနေအထိမ်းအဖြစ်ရွယ်ပြီးဦးလန်းကျောင်းလှုပ်ရှားမှုမမှန်တဲ့ယောဂါအကြောင်းလူလူပညာဘေးဟောပြောပွဲကိုမက်လာဆက်ကိုရနေ့ကမြန်မာကုန်တ
ဒီယောဂာကတိချာယူဆိုင်ကုမစုပြောက်ပါတယ်။ ဒီယောဂာကဒီချာယူဆိုင်ကုမစုပြောက်ပါတယ်။ခုနကဒီနေ့ရတဲ့ယောဂာကိုအဆုံးအမလွန်နဲ့ခုနကမကအောင်ကုပေးတဲ့ဆရာဝန်မိသားစုအတိုင်းဝိုင်းတုတ်တငယ်ချင်းနေရာလေဒီယောဂာခန်းစားနေနေရာတွေကိုလေပြစ်ပယ်မထားနဲ့ဒါစိတ်ကြောင့်တက်တက်ဖြစ်တာပဲဒါသူကအလုပ်မလုပ်ချင်လို့အဲ့လိုမျိုးသဘောမထားဘဲနေသူကိုယ်တိုင်တကယ်ခန်းစားနေရတယ်သူ့ရဲ့အနေထိုင်အစားတောက်လေးတွေကိုကူညီပြီးပြင်ပေးမယ်သူ
ဒီကျမကြီးနဲ့ပတ်သက်ပြီးတော့အခုလိုကျမကြီးဟောပြောပွဲတွေကိုအနေနဲ့အရရမှာလှုပ်ဆောင်နေပြီးကျမကြီးဘူးသူဒတိရှိမှုအားနေတာကြောင့်အခုလိုကျမကြီးဟောပြောပွဲတွေကိုရရှိစေချင်တယ်လို့ဒေါက်ခင်မိုးအေးကပြောဆိုပါတယ် အန်တီရိုရဲ့တိုင်းပြည်မှာဆိုလို့ရှိရင်ဒီကျမကြီးနဲ့ပတ်သက်ပြီးတော့เนาะဒီလူတွေဟာဟိုဘူးသူတာတွေတအားအားနေကြပါတယ်အဲ့အတွက်ကြောင့်အန်တီရိုကတော့ဒီဘူးသူတာတွေအားနေတဲ့အတွက်ကြောင့်မလို့အဲမဖြစ်တဲ့အနေအထားနဲ့အသက်ဆုံးရှုံးမှုတွေဟိုပါတွေ့ရှိလာပါတယ်အန်တီရိုကုမ္ပဏီဟာဆိုလို့ရှိရင်ဟိုဒီလိုကျမကြီးပညာပေးဟောပြောပွဲတွေကိုအနေနဲ့ရရမှာလဲလုပ်နေပါတယ်အခုလည်းပဲဒီနေ့
to cool. The Jamai, Pena, Pe, Pudu Dario, Pidulu, Yashi, Sajin, Edwe, Dilupeli, Lusamajin, Tipari. Assign Ulanjang Lushamu Mumman at Yogaha, Sido Majin, Chibalapia Aging, Emabiojin, by Dingin and Matera City with Sami Baga, Yoga Lakanari, Pumusua Lanabare. The Jamai at Dibinya be Hobby of Wagani, Assign Ulanjang Lushamu Mumman Yoga. ยูไซกูดาเตเนยอกาผิดจอกติชิลาเดโลซูลาตูกะรอมัตเต็นหันตามูบายอกาอะยายีจีเดจองนี่ติยาเดนาวบิรออีบิยอมะฮุนเอปลูกุยามะเลเสียอะเนอินาโซฮุนดวาโลชิยกั่วกูกูดาเมียเสียอะเนเตชาปะมะซอละติเดฮุนเจจาตวาโลชิยอะเนเมียละริบายอะกะโลติยากูมะบะติยาละบ่เนาะอะนาดิ